เรียนมาอะไรนะท่านนี่ก็ล้อล้อว่าหน้าเดี๋ยวไม่ใช่หรอกไอ้บ้านี่เป็นมานี่มาบ่งาชีเอ๊ะได้ขัดไปมั้ยนี่ยิงตาละย่าๆๆงาดีได้มั้ยหน้าไล่สินดีต่อมาบ่าขณะถ่ายเนี่ยเลยงาจริงๆเนี่ยชีตอกเลยแฮ่เนี่ยเนาะถ้าเนี่ยดิยิ่งละคันเนี่ยดิ6ปีกว่าแอคว้ชินนี่ดีล่ะมันจาขณะมานี่ก็เอาไปเลยอ่ะอ๋ออะไรเนี่ยโหเล่มเอสซีนี่ซูดาไล่สิดีกว่ามาป่ะอืมอะยายีไปเปี่ยวมาบ่กูติงนี่จริงตะแกงน่ะนักค้าชอบเด๋ซัวกูเอกขนากูมายีแท้ไม่ရှိโลชอบตาอะแกวี้ยีไม่ตอบผู้สู้สินักค้านี่ไม่กล้าตะชาอ้ายีบาชอบกูกูมาบ่ติงนี่จริงหุล่ะอืมแล้วเจ้ามุโลตะแกงจริงเนี่ยดินักค้ากวยเนี่ยหาบาเจ้ามุโลผิดตะเลยยีแท้ค้าชอบเด๋เจ้ามุโลไม่รู้ปัญหาอะไรขึ้นน่ะแกซาเสี่ยงกว่าน่าทันสิเลยนะဒီနေ့ဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်ဒီရေဓာတ်ခန်းချောက်ခြင်းဆောင်မို့ရှင်ရေဓာတ်ဆုံးရှုံးခြင်းအကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်ရေဓာတ်ဆုံးရှုံးတာဟာဆိုလို့ရှင်ဘာကြောင့်ဖြစ်ပေါ်နိုင်လဲဆိုရင်ဥပမာကျွန်တော်ပြင်းပြင်းထန်ထန်လောက်ရတဲ့ဒီကျင်ငန်တွေချွေးထွက်လွန်လာတွေဆိုရင်ဒါရေဓာတ်ဆုံးရှုံးနိုင်တယ်အခုလိုကျွန်တော်ယာတိဥတွေပြောင်းလဲလာတဲ့အခြေအနေမှာရမ်းပူလာတဲ့အခါမှာချွေးတွေရမ်းထွက်ပြီးတော့ရေဓာတ်ဆုံးရှုံးနိုင်ပါတယ်ဒီလိုရှင်ကျွန်တော်တို့ဝမ်းလျှောတာပေါ့နော်ပြင်းပြင်းထန်ထန်ဖြစ်လာပြီဆိုရင်ရေဓာတ်ဆုံးရှုံးနိုင်တယ်လို့ကျွန်တော်အံတဲ့အခါမှာလည်းရေဓာတ်ဆုံးရှုံးနိုင်တယ်နောက်ဖျားတဲ့အခါမှာလည်းကျွန်တော်ရေဓာတ်ဆုံးရှုံးနိုင်တယ်တချို့ကလည်းပုံမှန်နေနေကိုချွေးထွက်လုံနေလို့ရှိပါတယ်အဲ့လိုကနေအစင်ကျွန်တော်ရေဓာတ်ဆုံးရှုံးနေလို့ကျွန်တော်တို့ပြောလို့ရပါတယ်ဥပမာလေ့ကျင့်ခန်းလုပ်တဲ့လူတွေဒါမှမဟုတ်အားကစားလုပ်တဲ့လူတွေကဆိုလို့ရှိရင်ရေဓာတ်ပမာဏကိုပြန်လည်ဖြည့်တင်းဖို့လိုတယ် training တွေမစင်းခင်မှာကျွန်တော်ကဒီဘောနော်ရေတို့ချားနော်တည်တည်ဖြော်ရည်ပဲဖြစ်ဖြစ်အဲ့လိုဖြော်ရည်တွေကျွန်တော်တို့နေပါတောက်ထားဖို့လိုပါတယ်။ယောဂလက္ခဏာတွေကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအပြော့စားနဲ့အလက်စားလောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီအာခေါင်းတွေပိုင်းခြောက်လာတာပေါ့နော်။ပြီးလို့ရှိရင်ဒီငိုက်မီးလာတယ်၊ရေစားတယ်၊ပြီးလို့ရှိရင်ဒီစီးနေသွားတယ်ပေါ့နော်။ပြီးလို့ရှိရင်ခေါင်းကိုက်လာတယ်၊ဝင်းချုပ်တယ်၊ခေါင်းမူလာတယ်ကျွန်တော်တို့ဖြစ်ပေါ်တာကိုတွေ့ရှိရပါတယ်။တကယ်ကရေးပေါ်အခြေအနေတကယ်ရေတက်ဆုံးရှုံးသွားပြီပေါ့နော်တချို့ဥမာဝမ်းလျှောတာအချိန်တွေများသွားလို့လုံးဝရေတက်ဆုံးရှုံးတဲ့ဒီ severe dehydration လို့ခေါ်တဲ့ရေတက်ပမာဏဆုံးရှုံးသွားပြီဆိုရင်တော့သူကအရန်ကိုရေးစားတယ်ချုပ်ကလေးဆိုလို့ရှိရင်ရေပဲတောင်းတောက်တယ်နှလုံးလေးတွေခြိုက်ဝင်သွားတယ်ဒီရေပြားတွေခြောက်လာတယ်အသက်ရှူမြန်လာတယ်နှလုံးခုန်လုံးတွေမြန်လာတယ်တွေးပေါင်တွေကျသွားတယ်အဖျားတွေတက်လာတယ်တချို့ဆိုလို့ရှိရင်အသက်အန္တရာယ်အထိဖြစ်တာကိုကျွန်တော်ခံစားရတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဘလို့အချိန်မှာဆရာဝန်ပြသတိုင်ပင်နေတဲ့ဆိုဥမာကျွန်တော်တို့ဒီအပူယာဒီမှာလေ့ကျင့်ခန်းပြင်းပြင်းထန်ထန်လုပ်တဲ့လူတွေအနေအောင်အောက်မှာအရန်ပြင်ပြင်းလုပ်ရတဲ့လူတွေဟာဆိုလို့ရှိရင်အဲ့လိုမျိုးပေါ့ရေတက်ဆုံးရှုံးနေလက္ခဏာတွေခံစားပြီဆိုရင်ပေါ့နော်ဒါဆရာဝန်အမြန်ဆုံးပြသတိုင်ပင်ဖို့လိုပါတယ်အဲတချို့တော့ဒီနာတာရှည်ယောဂဖြစ်တဲ့လူတွေမှာလည်းရေတက်ဆုံးရှုံးတာတွေ့လို့တချို့တော့ဒီတောင်ပေါ်အမြင့်ဒေသတွေမှာနေတဲ့လူတွေမှာလည်းဆက်ဆက်ဖြစ်ပေါ်နိုင်တယ်ဆိုပြီးကျွန်တော်တို့တွေ့ရှိရပါတယ်ဒါကြောင့်ရေကမရှိဖြစ်လို့အတက်အရာတစ်ခုပဲနော်အိုခန္ဓာကိုယ်ထဲမှာရှိတဲ့သွေးလည်ပတ်မှုအားကောင်းဒီရေကိုမဖြစ်မနေတောင်းအောင်ပါတော့เนาะဒါဆိုရင်ဒီနေ့ကိုရေ၈ခွက်တောင်းအောင်ပါတော့ဟုတ်တာပေါ့နောက်ဆက်တဲ့ဆိုးဆိုးနဲ့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရေဓာတ်တွေတခြားမတောက်ထားဘူးဆိုလို့ရှိရင်ကျွန်တော်တို့အရန်ပူလာတဲ့အခါမှာဆိုရင်ရေဓာတ်ဆုံးရှုံးလက္ခဏာကိုပြင်းပြင်းထန်ထန်ခံစားရတယ်တခါကျရင်အဲ့ရမှာဆင်ကျွန်တော်ကဒီအပူရှက်ခြင်းကိုပါเนาะဖြစ်ပေါ်နိုင်တယ်ပေါ့เนาะနောက်တစ်ခုကကျွန်တော်ကဒီအဲအုံနောက်မှာပေါ့နော်တောင်ရေတွေပါပြီးပြည့်သွားနေတယ်ပေါ့နော်ဆဲဘက်ဒီမှာပေါ့ရောင်ရမ်းသွားတာပေါ့နော်အုံနောက်ပေါ်ရောင်သွားတာဖြစ်နေတယ်ပြီးလို့ရှိရင်တက်တာတွေပါလေကျွန်တော်တို့ဖြစ်နေတယ်တခါကြောက်ရှင်ကျွန်တော်တို့ shock ပေါ့နော်သွေးလန့်ခြင်းနဲ့ကျွန်တော်တို့ဖြစ်ပေါ်နေလို့ကြောက်ကက်တွေပါပြီးပျက်စီးနေတယ်နောက်ဆုံးသတိမေ့ပြီးတော့အသက်သေဆုံးနေသည့်ဖြစ်တာကိုကျွန်တော်တို့တွေ့ရှိရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီပေါ့နော်လူကြီးပဲဖြစ်လူငယ်ပဲဖြစ်ဖြစ်နော်ထက်လန့်အောင်ရှော့ဖြစ်တဲ့အန်နဲ့ဖြားတဲ့ချွေးတွေရမ်းထွက်တဲ့နောက်အပူချက်တဲ့အနေထားဖြစ်တယ်ဆိုရင်ပပော့မဆပဲနဲ့ပေါ့နော်အများဆုံးဆေးရုံဆေးကမ်းမှာကုသမှုခံယူဖို့လိုပါတယ်။နောက်ပြီးတော့အကလေးကိုအိမ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဓာတ်စားတွေပါလေကိုပေါ့အိမ်မှာတောက်လို့ရပါတယ်။မကလေးငယ်တွေဆိုလည်းဒီနို့ကိုတခြားဖိတိုက်ဖို့လိုပါတယ်။အဲပြီးလို့ရှိရင်ကျွန်တော်တို့တချို့တော့အစားတောက်တွေဒီပူလုံးဆက်လုံးတဲ့ဟာတွေလည်းကျွန်တော်တို့ရှောင်ဖို့လိုပါတယ်။အဲဒါကိုကျွန်တော်တို့ဘယ်လိုကာကွယ်လို့ရလဲဆိုလို့ရှိရင်ဒီများတောက်ပြီးပါနောက်တတိဖြော်ရည်တွေစားတဲ့အခြားသောဖြော်ရည်တွေကိုကျွန်တော်ပြည်ပြဝါတောက်ပြဖို့လိုတယ်။နောက်လေ့ကျင့်ခန်းလုပ်တာလည်းအခုပြင်းပြင်းထန်ထန်လုပ်ရမယ့်အနေအထားဆိုရင် short လုပ်ဖို့လိုတာပေါ့နော်။ဒါဒီရမ်းပြင်းတဲ့အခြေအနေမှာဆိုလို့ရှိရင်နောက်ဒီပဝင်းကျင်ရတယ်ကျွန်တော်ကရမ်းပူတဲ့အနေအထားဆိုရင်ဆွဆွမှုဖြစ်အောင်ပေါ့နော်။ဆိုတော့အဲ့လိုမျိုးအနေအထားပေါ့ဆိုလို့ရှိရင်ကျွန်တော်တို့ဒါတွေမဖြစ်အောင်ကျွန်တော်တို့ကာကွယ်လို့ရတယ်။ဒါကြောင့်မလို့ဒီရေဓာတ်ဆုံးရှုံးခြင်းရေဓာတ်ခန်းချောင်းခြင်းဆိုလို့ရှိရင်ကျွန်တော်တို့မပေါ်ဆတဲ့နေ့ရောက်တာတစ်ခုဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဒီနေ့ကစပြီးတော့ရေတက်ခန်းချောင်းမှုမဖြစ်အောင်အသားရည်စုပြီးကြပါအောင်ရေကိုမညတော့အောင်မှန်ပါဘောတကယ်ချင်းရေတက်ကပြည့်နေမှသာကိုအလုံးလုံးတဲ့ခါမှလည်းပို့ပြီးတော့ဖြစ်ဖြစ်ကြွားရှိမယ်တကယ်မှဖြစ်လာမှာတို့တကယ်ဒီချက်အများကြီးပုံလှောက်ပါက
ဲဒါဆိုရင်ဒီနေ့မှာတို့တငယ်ချင်းကိုကျမ်းမာခြင်းနဲ့ဆောင်ပြီးလိုက်ပါအောင်မယ်။ဒီမှာတငယ်ချင်းရဲ့တခုကြီးကျမ်းမာတန်ရှင်းဖို့အတမန်ဆက်ပြရတဲ့ယောဂဘူးစိတ်မျိုးကပေးတဲ့ life wine ကျေးဇူးတင်ပါတယ်ပရိသတ်များရှင်ဒီနေ့ health season မှာဆိုလို့ရှိရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်မှာအသားရည်တစ်ခုမှာပေါ့နော်အကယ်၍၆တွေ့လာပြီဆိုရင်ဒါခန္ဓာကိုယ်တွင်းမှာရေတံခန်းချောင်းရည်လက္ခဏာလို့သိထားလိုက်ပါနော်အကယ်၍ဒါရေကိုပြေဝအောင်လို့မတောက်တော့မှုဆိုရင်ခန္ဓာကိုယ်အသားရည်နှိုးနှမ်းပြီးတော့စိတ်ကလည်းကြည်တယ်မှာမဟုတ်ပါဘူးရေကိုအနည်းဆုံးအခြေခံ၈ဖန်ခွေလောက်တောက်မှသာကိုယ့်ရဲ့ကျန်းမာရေးအတွက်လည်းလည်းဆက်ဆက်နဲ့ရှင်းတာနိုင်မှာဖြစ်ပါတယ်နောက်တစ်ခါ health season မှာလည်းကျန်းမာမှာနဲ့ပရိသတ်တွေနဲ့ပြန်လည်ပြီးတော့ဆက်သွေးစင်ပါရှင့်ကိုရောနောက်ဆက်ပါနော် bye